ကဲနော်လက်ရှိကျွန်တော်ပိုင်ဆိုင်ထားတဲ့ဈေးတန်းမြင့်ကျက်လေးပေါ့ဗျာဒီဘိုးတကဘိုးဆိုလို့ရှင်ဒါကျွန်တော်30သိန်း30ပေါ့နော်သူကလည်းရင်သိန်း20 18သိန်း9ထားပြီးသားတစ်ဖက်တက်ပြီးသားဒီချက်ကသိန်း30အတိရမှာနော်ဒါရောင်းချပေးနေပေါ့နော်လာပြီဒီချက်ကတော့နိုင်ငံကျော်ဖောင်းနဲ့ကျွန်တော်အကြိမ်နောက်ထပ်ကိုနှစ်ဖက်ခွက်လိုက်ရအောင်ပါချက်ကတိုက်လို့ကိုမရလို့ဒီချက်ကတော့သိန်း50အတိနော်သိန်း50အတိရမှာရောင်းလို့ရမယ်ကြက်တော့ကောင်းပေါ့ဗျာနော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်မတက်ရသေးလို့သိန်း50သူ့ကိုတိုက်ပြီးငွေရှာခြင်းသေးလို့လားဒါကတော့နိုင်ငံကျော်ဖောင်းဒါလာပြီဘိုးတန်တိုင်းဘိုးတန်တိုင်းကတော့နောင်မြောင်းတစ်ဖက်လုံးဖြုတ်ထားတယ်နောင်မြောင်းမပါဘူးဒါပေမဲ့30မှာ5သိန်းနော်ကားမှာပါ35သိန်းဘိုးတန်တိုင်းကတော့နော်ဘိုးတန်တိုင်းဆိုရင်ဒါကတော့35သိန်းပေါ့ဗျာကဲဗျာဒီချက်ကတော့ကျွန်တော် online ပေါ်မှာပထမဦးဆုံးဈေးရခဲ့တဲ့ချက်ပေါ့နော်16သိန်းခွဲဒါ online ကနေစပြီးတော့ရောင်းခဲ့ရတဲ့ချက်အပြင်မှာတော့သိန်း35သိန်းနဲ့သိန်း50တဲ့ရောင်းဘူးတယ်ဒါပေမဲ့ဝိုင်းမြင်တွေ့ပေါ့အဲ့ဒါကြီးဒီကောင်ကကြတော့ဒီ online ပေါ်ကနေပြီးတော့ရုံကြီးနဲ့16သိန်းခွဲနဲ့အားပေးသွားတယ်ဒီချက်ကကျွန်တော်ကိုယ်တိုင်တိုက်လိုက်တယ်ကျွန်တော်ကိုယ်တိုင်တိုက်ပြီးတော့မှလိုင်းရင်ဒီချက်17သိန်းလောက်ဒီလိုင်းပြီးမှရောနော်လာပြီဒီချက်ကကြတော့ဓာတ်ပါသိမ်းပြီးတော့ဓာတ်ပါသိမ်းဆန်ချင်းကိုချိုးသွားတဲ့ချက်တစ်ဖက်မှမတိုက်ဘူးနဲ့ချက်ပေါက်အစိမ်းကို35သိန်းနဲ့ရောင်းလိုက်တယ်ဒါလည်း online ပေါ်ပါပဲနော် line ပေါ်ကနေပဲရောင်းလိုက်ရတယ်30နဲ့မှ5သိန်းနဲ့ရောင်းလိုက်ရတဲ့ချက်